single product being to the now tech singa multiple productပြန်နှွေးတာပါပြန်ရေးပေးပါမယ် product 2မျိုးနဲ့အထက်ထုတ်လုပ်တဲ့ရောင်းချရင်သူ့ကို multiple product လို့ခေါ်တယ်ဒီ concept ကိုနားလည်ရမယ်အဲ့တော့ multiple product ဒီလက်တွေ့ပို့ပြီးတော့သုံးတယ်နော်တကယ်လက်တွေ့မှာတို့တွေဒီညာဈေးလိုနေရာမျိုးတွေမှာတော့ဆိုင်ကန်းတွေကပစ္စည်းတစ်ခုတည်းကိုအားကိုးပြီးတော့မရဘူးနော်ပစ္စည်း2မျိုး3မျိုးဆက်ပြီးတော့မှကြိုက်တဲ့ customer ကြိုက်တဲ့ပစ္စည်းကိုလာဝယ်နိုင်အောင်ရောပြီးရောင်းတယ်အသီးတန်းကိုကြည့်လိုက်ရင်လည်းပန်းသီးတစ်မျိုးတည်းမဟုတ်ဘူးနော်အခြားအသီးတွေလည်းရောပြီးတော့ရောင်းတယ်ဒီလိုပဲချင်ပေါင်းတဲ့တောင်အချင်ကိုတစ်မျိုးတည်းမရောင်းဘူးနော်3-4မျိုးလောက်ဆက်ပြီးတော့မှတနှောင်နှောင်နဲ့ရောင်းတာဒါသည်လေ multiple product ရဲ့ thinking တစ်မျိုးပဲเนาะကဲဒါဆိုရင်အဲ့ဒီလို multiple product မှာတို့တွေမဖြစ်မနေသိရမယ့် concept သည် fiscal သည် product အားလုံးအတွက်ကုန်နေတာဖြစ်တဲ့အတွက် total fiscal လို့လည်းခေါ်တယ် overall fiscal လို့လည်းခေါ်တယ်အဲ့ဒီ overall fiscal total fiscal ဒါဆိုရင်တို့တွေရဲ့အဲ့ဒီလမ်းမတန်းပေါ်ကအသီးဆိုင်လေးကသူဒီအဲ့ဒီနေရာမှာအသီးတိုင်းရောင်းဖို့အတွက်တစ်လကိုသူဒီ9000ပေးရတယ်ဆိုပါတော့ပန်းသီးလဲတင်တယ်လိမ္မော်သီးလဲတင်တယ်ထောပတ်သီးလဲတင်တယ်ကျွဲကောသီးလဲတင်တယ်customer ကြိုက်တဲ့ပစ္စည်းဝယ်လို့ရအောင်အသီးတွေတင်တယ်ပေါ့ရာသီပေါ်သူဒီပြားလိမ္မော်လဲပါခြင်းပါမယ်အဲဒီလိုတွေရောင်းတယ်ဒါဆိုရင်သူပေးရတော့တစ်လ9000ဆိုတာဒီရောင်းအားတက်နေတဲ့ပြားလိမ္မော်အတွက်လားအဲ့လိုလည်းမဟုတ်ဘူးတခါတရံမှလာဝယ်ကြတဲ့ကျွဲကောသီးအတွက်လားအဲ့ဒီလိုလည်းမဟုတ်ဘူးဒါကြောင့်သူဒီ product ရဲ့ရောင်းအားနဲ့မဆိုင်ဘူးเนาะရောင်းအားနည်းသည်ဖြစ်စေများသည်ဖြစ်စေရောင်းရသည်ဖြစ်စေမရောင်းရသည်ဖြစ်စေသူသည်9000ဆိုတဲ့ငှားရမ်းကားကိုအကုန်ခံနေရတဲ့အတွက် overall fiscal ငှားရမ်းကားတစ်ခုတည်းမဟုတ်ဘူးเนาะဝန်ထမ်းလည်းပါတယ်အဲ့ဒီအသီးဆိုင်လေးအတွက်ငွေအမ်းဖို့ရယ်အသီးရွေးဖို့ရယ်ဝန်ထမ်းလေးတစ်ယောက်တော့သူခန့်ထားတယ်သူကဆိုင်မှာထိုင်နေဝန်ထမ်းတစ်ယောက်ဘေးမှာရှိတယ်ဒါဆိုရင်ရောင်းအားကောင်းတဲ့ဒီဝန်ထမ်းသည်ဒီလားစာပဲရောင်းအားမကောင်းတဲ့အသီးအတွက်လည်းဒီဝန်ထမ်းသည်ဒီလားစာပဲအဲ့ဒီအတွက်အဲ့ဒီလောက်ခလားစာသည်လည်း fiscal ပဲဒါလုပ်ငန်းသည်ရှင်တို့အတွက်အသေးဆုံးလေးကိုမြင်ပြီးပြောတာနော်စိတ်ယုံလုံးယုံအကြီးကြီးနဲ့တွေးကြည့်လိုက်လေဒီ idea ပဲအဲ့ဒီအတွက်သူသည်စိတ်ယုံနေအခုကာလမှာပိတ်လိုက်ရတယ်ဆိုတာသည် fiscal တန်မခံနိုင်လို့ပိတ်ရတာပုံသေးကုန်တဲ့အရာတွေအတွက်အကုန်မခံနိုင်တော့ရင်လုပ်ငန်းသည်ပိတ်ရတာပဲเนาะအဲ့ဒီအတွက် fiscal ကြောင့် formula တွေပြောင်းသွားရတယ် overall fiscal အဲ့ဒီအတွက်နံပါတ်1 BEP overall sales unit BEP overall sales unit ကဲ formula fiscal သည်ပြောပြီးသားပါ total fiscal for all product total fiscal for all product ကိုဒီ overall CPU နဲ့စာ overall idea เนาะဒါဆိုရင်တို့တွေ overall CPU ဆိုတာသိရမယ် total contribution for all product ကိုဒီ total sales unit for all product နဲ့စာဒါဆိုရင် overall CPU ရမယ်
ကဲနောက်တစ်ခုနံပါတ်2 BP ပဲ overall sale value လို့ရှာမလဲ total fiscal for all product ကိုဒီတခါစားမှာသည် overall CF ratio ကဲဒါဆိုတို့တွေဘာသိဖို့လို့တလဲ overall CF ratio overall CF ratio သည် total contribution for all product ကိုဒီ total contribution for all product ကိုဒီ total sale value for all product နဲ့စာ100နဲ့မျှအဲ့ဒီအတွက်သူဒီ overall CF ratio ကိုရမယ်နော် overall CF ratio ကိုရပါမယ်ကဲပြီးရင်တို့တွေဒီဒုတိယခေါင်းစဉ်ကအရင်ခြေတာတစ်ခုတည်းနဲ့မပြီးဘူးเนาะ target profit လည်းရှာရအောင်မယ်အဲ့တော့ target profit overall sale unit overall sale unit ကဲ overall idea တွေကြီးပဲအရင်တွေးရပါတယ်အဲ့တော့သူက fiscal အရင်ကြည့်ရမယ်เนาะ total fiscal for all product နဲ့လိုချင်တဲ့အမြတ်နဲ့ပေါင်းလိုချင်တဲ့အမြတ်နဲ့ပေါင်း overall CPU နဲ့စာ overall CPU တော့ပြန်ရှာနေစရာမလိုဘူးเนาะအဲ့တော့ formula သည်အနောက်က target profit ပေါင်းတာကတော့ single နဲ့အတူတူပဲအရှိက fiscal သည်ပဲ overall idea ပြောင်းသွားတယ်เนาะကဲစေ value လာအောင်မယ် target profit overall sale value ကဲဘယ်လိုရှာမလဲ total เนาะ total fiscal for all product နဲ့ target profit နဲ့ပေါင်း overall CF ratio နဲ့စာပေး total fiscal for all product နဲ့ target profit နဲ့ပေါင်း overall CF ratio နဲ့စာဒီလိုဆိုရပြီနောက်ပြီးရင်3က margin of safety အဲ့ margin of safety ကိုလိုချင်ရင်ကောသူဒီ overall sale unit ကိုအရင်ရှာ overall idea ကိုပဲအရင်စဉ်းစားအဲ့ဒီအတွက် total sale unit for all product ထဲက overall BEP sale unit ကို no ဒါဆိုရင် margin of safety ရဲ့ overall ကိုရမယ်เนาะနောက်တစ်ခု margin of safety ပဲ overall sale value အဲ့တော့သူဒီရော overall ဖြစ်တဲ့အတွက် total sale value for
all product ထဲက total sale value for all product ထဲက overall BEP sale value ကို no overall BEP sale value ကို no အဲ့တော့တို့တွေတွေးသမျှ idea အကုန်လုံးဒီ overall တွေကြီးပဲเนาะနောက်ဆုံးတစ်ခုသည် margin of safety percent အဲ့တော့အပေါ်မှာတို့တွေသည် overall margin of safety ကို unit နဲ့လည်းရှားတယ် value နဲ့လည်းရှားတယ်ဒါဆိုရင်အောက်မှာစားလိုက်သော sales သည် total sales ပါ sale unit လည်းဖြစ်နိုင်တယ် sale value လည်းဖြစ်နိုင်တယ်သူသည် for all product percentage လိုချင်တဲ့အတွက်100နဲ့မျှဒါဆိုရင် margin of safety ကုန်ပြီ multiple product idea ကုန်ပြီအဲ့တော့တတိပေးချင်တာရှိပါတယ် multiple product ပု္ပ္ပစာတွင်နံပါတ်1 overall အရင်ရှာပါလုံးဝမမေ့ပါနဲ့ overall အရင်ရှာပါ overall အဖြေရပြီးမှ product တစ်ခုစီအလိုက်ကိုsale unit တော်၎င်း sale value တော်၎င်းအချို့သုံးပြီးခွဲထုတ်ပါ overall ဖြေရပြီးမှ product တစ်ခုစီအလိုက် sale unit တော်၎င်း sale value တော်၎င်းအချို့သုံးပြီးတော့ individual အဖြေကိုခွဲထုတ်ပါနောက်နံပါတ်3အရေးကြီးတာသည်ပုံ profit volume ချက်တော်၎င်း BEP ချက်တော်၎င်းဆွဲခိုင်းမှာက product အားလုံးအတွက် overall တပုံပဲဆွဲရမည် product တစ်ခုပုံတစ်ခုလုံးဝမရှိဘူးเนาะဘာကြောင့်လဲအကြောင်းရှိတယ်သိလားအကြောင်းမှာ fiscal သည် overall fiscal ဖြစ်သည်အဓိကတရားခံသည်အဲ့ဒီ fiscal ကြောင့်ဒါသည် multiple product ပု္ပ္ပစာဖြစ်မယ်ဆိုရင်မဖြစ်မနေသိရမယ် notes 3ခု overall အရင်ရှာ overall ပြီးမှ product တစ်ခုစီအလိုက်ရဲ့ sale unit sale value အချို့သုံးပြီးတော့ခွဲထုတ် PV ချက်တွေ profit volume ချက်တွေပေါ့ BEP ချက်တွေဆွဲခိုင်းနေဆိုရင်တော့ product အားလုံးအတွက် overall တပုံပဲဆွဲဘာကြောင့်လဲ fiscal သည် overall fiscal ဖြစ်လို့ကဲဒါဆိုရင်တော့ CVP ခန့်နှွေးတာကုန်ပါပြီ summary လုပ်ပေးမယ်နော် summary shut down short term decision ခန့်တင်သွားသမျှခေါင်းစဉ်တွေပြန်စု risk and uncertainty decision 3 rising decision MC နဲ့ MR နဲ့နော် limiting factor
made or by. Linear programming. Linear programming. Further processing. Shut down. Special order. CVP. Say again, no? Say again. Limiting factor, made or by, linear programming, further processing, shut down, special order, VP.